ကိစ္စဝိစ္စရှိလို့ခွဲခွာပြီးတော့နေကြတဲ့အခါမှာတရားတကြီးသွားပြီးတော့နေထိုင်တဲ့အခါမှာကိုယ်ကိုအမြဲတမ်းတတိရတယ်နော်အမြဲတမ်းတတိယပဝုဒ္ဒံတတ္တတရတိဝေးကွာနေတဲ့အချိန်မှာအမြဲတမ်းတတိယတယ်လီဖုန်းလေးဆက်နေကောင်းလားဘာဖြစ်လားအမြဲတမ်းတတိယနေတဲ့ပုဂ္ဂိုလ်ဟာကိုယ်အကျိုးစီးပွားလုံလာတဲ့ပုဂ္ဂိုလ်နော်ကိုယ်အကျိုးစီးပွားလုံလာတဲ့ပုဂ္ဂိုလ်တခြားအကြံနဲ့ရောဖုံးဆက်လို့မရဘူးလားတော့ဒါလေးတစ်ချက်တည်းနဲ့တော့မိတ်ဆွေလို့လည်းမအောင်မိတ်လိမ့်နဲ့ပေါ့နော်ဒါအချက်တစ်ခုအနေနဲ့ပါဝင်တာကိုပြောတာဟောနောက်တစ်ခုနံပါတ်1ကတော့အာဂတံအဘိနန္ဒတိအေးတဏှာတကြီးသွားလာပြီးတော့ခွဲခွာနေရတဲ့အချိန်မှလည်းတတိရတယ်အကြောင်းကိစ္စတစ်ခုနဲ့ကိုရောက်လာလို့ရှိရင်ဝမ်းသာအဲလဲကြိုးဆိုတယ်ရောက်လာတဲ့ဆိုဝမ်းမြောက်ဝမ်းသာဖြစ်တယ်မိတ်ဆွေရဲ့သင်္ကေတတွေပေါ့လာပြီဆိုလို့ရှိရင်သိဝမ်းသာတယ်သိဝမ်းသာတယ်မိတ်ဆွေဆိုကြိုးဆိုကြတယ်နံပါတ်3ကျတော့ဘာလို့ဆိုတတောကိလာယိကောဟောတိဝါစာယပဋိနံ3နံပါတ်ကတတောကိလာယိတောဟောတိဝန္တာတယ်ရွှေမြူးတယ်သူနဲ့တွေ့ရလို့ရှိရင်ဒီခါတဲ့စကားတွေပြောမကုန်အာရပါယကြည်နူးမှုတွေကိုဖော်ပြတယ်နံပါတ်4ကျတော့ဝါစာယပဋိနန္ဒတိနှုတ်ဆက်စကားနဲ့လည်းပဲဝန္တာအာရနှုတ်ဆက်လို့မပြီးနိုင်အောင်စကားပြောလို့မဆုံးနိုင်အောင်ဒီလိုဝမ်းမြောက်ဝမ်းသာဖြစ်တယ်ဒါကိုယ်အကျိုးစီးပွားကိုလူလာတဲ့ပုဂ္ဂိုလ်ရဲ့အပြုအမူတွေပဲဖြစ်တယ်ပေါ့နံပါတ်5ကမိတ်တေတတ္တေဝပစ္စတိအဲ့ဒီကိုယဉ်နေတဲ့ပုဂ္ဂိုလ်ရဲ့မိတ်ဆွေတွေကိုသာသူကပေါင်းတယ်မိတ်တေတတ္တေဝသူ့ရဲ့မိတ်ဆွေတွေကိုသာလဲပေါင်းတဲ့ဆက်ဆံတယ်နံပါတ်6ကအမိတ်တေတတ္တနာတိဝတိသူနဲ့မတည့်တဲ့ပုဂ္ဂိုလ်တွေသူ့ရဲ့ရန်သူတွေကိုဘယ်တော့မှမပေါင်းသင့်ဘူးဟောကိုမိတ်ဆွေရဲ့မိတ်ဆွေကိုသာပေါင်းတယ်ကိုမိတ်ဆွေရဲ့ရန်သူဆိုလို့ရှိရင်ပေါင်းသင့်မလို့ဘူးဒါကိုချိုးစည်းဝါးလိုလားတဲ့အဓိပ္ပာယ်တွေကိုဖော်ပြနံပါတ်9ကအကောတန်တိနိဝရတိကွယ်ရမှာဆဲနေတယ်ဆိုရင်ဟာမဆဲနဲ့မလုံးနဲ့တားမြစ်တယ်ပေါ့ခုခံတယ်ကာကွယ်တယ်ရှင်းပြအပြစ်ပြောရင်လည်းအပြောမခံဘူးကိုမိတ်ဆွေကွယ်ရပြောနေလည်းအပြောမခံဘူးနံပါတ်10ကဝဏကာမေပတန္တတိချီးမွမ်းပြောဆိုတဲ့ပုဂ္ဂိုလ်တွေကိုတော့ချီးမွမ်းတယ်ဟောတချို့ပုဂ္ဂိုလ်ကအကျိုးစီးပွားလိုလားပြောရင်ဟာဒီလူတွေတော်တယ်လို့အမှန်မြင်တတ်ပါပေတယ်လို့ချီးမွမ်းပြောဆိုမှုပြုတယ်တဲ့အဲ့တော့ကိုမိတ်ဆွေအပေါ်မှာအခုလို့စိတ်နေသဘောထားတွေရှိတယ်လို့ဆိုတာကိုဖော်ပြတာပဲဖော်ပြနံပါတ်9ကတော့ဂုံရှင်စတတ္တအခါတိနော်ဂုံရှင်စတတ္တအခါတိကိုယ့်ရဲ့ရှိုးဝဲချက်တွေကိုလည်းဖွင့်ဖွင့်လင်းလင်းပြောတယ်သူ့ရဲ့ရှိုးဝဲချက်ကိုတော့ရှိုးဝဲပေးထားတယ်ပေါ့နံပါတ်10ကသူ့ရဲ့ရှိုးဝဲချက်တွေကိုကိုကရှိုးဝဲပေးတယ်ကိုယ့်ရဲ့ရှိုးဝဲချက်တွေကိုတော့ပွင့်ပွင့်လင်းလင်းပြောတယ်ဟောကမ္မင်းစတတ္တဝဏိတိသူလုပ်တဲ့အလုပ်တွေမှန်သမျှကိုသူချီးမွမ်းထောမနာမှုပြုတယ်ချီးမွမ်းထောမနာမှုပြုတယ်ပညာတတ္တပတန္တတိသူ့ရဲ့အသိပညာတွေကိုချီးမွမ်းတယ်ထောမနာတယ်ဒီလိုဆိုလိုတယ်ပေါ့နော်ခုနပြောခဲ့တဲ့ဟာတွေ ਨੇ အကုန်လုံးဆန့်ကျင်ဘက်ပေါ့နံပါတ်73ကျဘဝေစနန္ဒတိတတ္တဒီပုဂ္ဂိုလ်ကြီးပွားတိုးတက်လာပြီဆိုရင်သူကဝမ်းသာတယ်ကိုမိတ်ဆွေတယောက်ကြီးပွားတိုးတက်တာမတမ်းမှကျင့်တတ်တယ်အားရတယ်အဘဝေတတ္တနန္ဒတိတစုံတစ်ခုကြောင့်ဆုတ်ယုတ်သွားပြီဆိုရင်သူလည်းစိတ်မကောင်းဖြစ်တယ်ပေါ့စိတ်မကောင်းဖြစ်တယ်ယာရုကြသွားမယ်ဆိုရင်စိတ်မကောင်းဖြစ်တယ်ယာရုတက်တယ်ဆိုရင်သူကဝမ်းသာအားရဖြစ်တယ်ဟောနံပါတ်73 74နံပါတ်15ကျတော့အစ္ဆေရံဘောဇနံလတ္တဝတတ္တဥပ္ပစ္စတိတတိထူးထူးဆန်းဆန်းအစာအာဟာရလေးရလာရင်သူ့ကိုအရင်တတိရတယ်ကိုမစားရသေးဘူးသူ့ကျွေးဖို့တတိရတယ်ဆိုတာတတိယယုံနဲ့မဟုတ်ဘူးသူ့ကျွေးဖို့ဖြစ်လာတယ်ပေါ့နော်ထူးဆန်းနဲ့အစာအာဟာရလေးဒီလိုတတိယလာ
နံပါတ်16ကြတတောနံအနုကမ္ပတိတတိရတဲ့အတိုင်းသူ့ကိုအရင်ပို့ပေးတယ်ဟောတော်ပြီလဘေးရည်တော်ဒီကနေသူလဲငါနဲ့မျှဝေခံစားရင်ကောင်းမှာပဲဆိုတဲ့အတွေးမျိုးလဲဖြစ်ပေါ်လာတယ်လို့အလုံးပေါင်းလိုက်တော့ဒါလည်းပဲ16ခုပဲလို့ဟောအဲ့ဒါလို့16ခုမိတ်ဆွေတွေရဲ့တဏ္ဍမှာအခုလို့အခြေအနေ16မျိုးတွေ့ပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာကိုယ့်အတွက်အကျိုးစီးပွားကိုလိုလားတဲ့တကယ်မိတ်ဆွေပဲလို့ဒါကဒီမိတ္တဇတ်မှာမြတ်စွာဘုရားဒီလိုဟောပြောဆုံးမခဲ့တာဖြစ်တယ်